တနာရှိတယ်တည်စီမရှိရင်တတနာမရှိတော့သူကဗန်းရောက်တာရှိရတယ်တွေ့လိုက်ရင်တယောက်တစ်မျိုးစီနဲ့ထူးဆန်းနေသူက၄ယောက်ရှိတာပင်လယ်မှာမွေးပြီးတော့ပင်လယ်မှာကြီးတဲ့သူတွေပေါ့ဗျာပင်လယ်အကြောင်းကျုံးအကြောင်းတော့တကယ်ကိုနှက်နှက်ဆက်ဆက်တိတဲ့သူတွေဗျာဒီကပြဿနာကြီးတယ်ဟဲအတူခလေးကိုလည်းမသိဘူးတတ်သားတော့ဟဲ့ဟာဒီလေးယောက်ကလေကဘာတီတဲ့မြမာကြီးလေးယောက်လိုပဲဗျဗမာပရိသမီပေါက်လို့ဘာတွေစားပြီးဘလို့နေမှန်းဘူးမသိတာဗျဘာလုံးမမလုပ်ဘဲနဲ့ဒီတိုင်းနေနေရတာဗျဘယ်မှာဘယ်လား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 ကတတဲ့လိုမင်းသိသေးရမယ်ကွာကျွန်စုတ်တဲ့တရက်ကြီးလောက်မှမပြောင်းရောင်နဲ့ရေမြောကန်းနေကောင်နဲ့ကျမဖြစ်တာပါလေဒါပေါ့ရှင်လူမှရှင်တို့ပဲလုပ်ပေးလို့ရတဲ့ကိစ္စအကောင့်ဒါဆိုအခုမလုပ်ရမလဲကျမတို့နဲ့ဟိုတယ်လိုက်ခဲ့ဒါဒါခဲ့ပါလေရှင်ကအဲ့ဒီပလင်းဆိုမှအဲ့ဒီပလင်းပဲပေါ့တခြားပလင်းဆိုတော့မရတော့ဘူးတပလင်းမရှိဘူးတပလင်းထူးတဲ့ဘာပြောပြောကိုဘွားရှိရလဲရှိသေးရဲ့ခုလောက်တော့တက်မလာနဲ့ဗျာမင်းပါလာတဲ့အတက်တော့ကြောက်ပါဘူးဘဝင်ဆိုတာဘဝနဲ့မနီမဝီမှာထားပြီးမြင်ရတယ်ကွာအဲ့ဒီဘဝင်ဘဝနဲ့အဝေးထားပြီးမြင်လိုက်ရင်အဲ့ဒီဘဝင်ပြုတ်ကျတဲ့အခါကျရင်အောက်မှာရှိတဲ့ဘဝပါစုပ်တက်သွားလိမ့်မယ်ကိုကြီးတို့အသက်တည်တဲ့အထိမင်းမလေးတို့မိတ်လေးတို့ဒီကောင်လေးလက်ဖြားနေအောင်မထိစီဘူး။တို့ဒီယောက်ကတယောက်မရှိလို့တယောက်နေလို့မမရတာကွာ။ဖေယောဖေယောဖေယောအာအဲ့ကျမရာယောဂကြီးကိုအုတ်ချုပ်ဆောင်းရှောင်းနေတာမေတ္တာတရားအဲ့မေတ္တာတရားလောကကြီးရေလိုတာရနိုင်တဲ့ပရိသတ်ဘင်းတစ်ခုပဲ